ဆိုင်ဖွင့်ပြီးနေရမြောက်မှာကန်တရားကြောင့်ဆိုင်ပေးလိုက်ရတဲ့ဖက်တီမာပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဖက်တီမာရဲ့ကန်တရားကြီးကတော့အနည်းငယ်ရှမ်းများပါတယ်နော်။ကန်တရားရဲ့မျက်နှာသာပေးခံရလို့တရှိန်ထိုးအောင်မြင်နေပေမဲ့ကန်တရားကအလုံးစုံတော့ချမ်းသာခွင့်မပေးသေးတာအားလုံးမြင်ပါပြီ။ဖက်တီမာကပရိသတ်တွေအားကြရလောက်တဲ့အထိကိုအရှိန်အုံနဲ့အောင်မြင်မှုရနေကြတာပါနော်။သူကလန်လီစည်းတဲ့ဘဝကနေတိုးတက်ပြောင်းလဲလာတာအခုဆိုရင်ကိုပိုင်လုပ်ငန်းကိုပိုင်ဆိုင်တဲ့လူတကာအားကြားတဲ့ဘဝကိုရှောင်းနေပြီလေဖြစ်ပါရီ။ဖဒီမာကတော့ကံကောင်းချိန်ရောက်လာလို့ဘာလို့အောင်မြင်နေပေမဲ့မလို့သူတွေကြောင့်ခဏစိတ်ညစ်ရတာဒုက္ခရောက်ရတွေတော့အခုတည်းရှိနေသေးပါပဲ။ဖဒီမာကအောင်မြင်လာတာနဲ့မြနမေပြတ်မဲ့သူတွေမလို့သူတွေတဖြည်းဖြည်းများလာတဲ့အနေထားပါနော်။အစာပိုင်းမှာလေသူ့ရဲ့ချင်းမောင်းကလူကြိုက်များပြီးရောင်းကောင်းနေချိန်မှာမလို့သူတချို့ကြောင့်ဆိုင်ပိတ်ခဲ့ရပူပါရီ။လမ်းဘေးမှာဈေးရောက်နေတဲ့အချိန်တုန်းကသူ့ရဲ့လက်ရာကိုကြိုင်လုံးအမျိုးမျိုးနေကနေလာအားပေးသူတွေတောင်မှရှိကြပါရီ။ဖဒီမာရဲ့ချမောင်းကိုစားရဖို့တန်းစီပြီးတော့ဝယ်ရတဲ့ထုကိုနာမည်ရနေချိန်မှာမလို့သူတွေရဲ့တိုင်တန်းမှုကြောင့်စားသုံးရမတင်တော်ဘူးဆိုပြီးလမ်းဘေးဆိုင်ကိုပိတ်ခိုင်းကြတာလေးဖြစ်ပါတယ်။ဒီလိုမျိုးမလို့သူတွေဆိုင်ပိတ်ခံခဲ့ရတဲ့ဖဒီမာဟာအခုဆိုရင်မလို့သူတွေကြောင့်ပဲဘကိုးဟာဆိုင်ကြီးကိုပိတ်ခဲ့ရပြီလေဖြစ်ပါတယ်။ဖဒီမာတယောက်ဘကိုးမှာဆိုင်ဖွင့်ထားတာရပ်ပိုင်းသာရှိသေးတဲ့ဖဒီမာဟာအခုဆိုရင်ဆိုင်ကိုပိတ်သိမ်းလိုက်ရပြီလေဖြစ်ပါတယ်။ဆိုင်ဖွင့်ပြီးတော့2ရက်လောက်ကြာမှပဲခုလိုပြဿနာတွေကြုံတွေ့ကြရတာပါနော်။ဖဒီမာတယောက်ဘကိုးဟာဆိုင်ကိုပိတ်သိမ်းတဲ့အပေါ်မှာအားလုံးကအံ့အားသိခဲ့ရတာတော့အသေးကြပါပဲ။မကြခင်ကကျင်းပတဲ့ဆိုင်ဖွင့်ပွဲကြီးကိုအောင်မြင်မြင်လုပ်နိုင်ခဲ့တာကိုဘာလို့ပိတ်သိမ်းရတာလဲဆိုပြီးအားလုံးကစိတ်ဝင်စားနေကြတာလည်းဖြစ်ပါတယ်။ဖဒီမာရဲ့ပဲခူးမြို့ကဆိုင်ဖွင့်ပွဲကြီးဟာအရန်အောင်မြင်မြင်နဲ့ပြီးဆုံးခဲ့တာအားလုံးမြင်ပါပဲ။ဆိုင်ဖွင့်ပွဲကြီးကိုခိုင်ခိုင်နာနာကျင်းပခဲ့သလိုအားပေးသူတွေကလည်းတခဲနဲ့အားပေးခဲ့ကြတာပါ။ဖဒီမာရဲ့ပဲခူးဆိုင်ကြီးဟာပွင့်ကျင်းမာတဲ့အားပေးသူတွေနဲ့ပြည့်ရှံနေကြတာပါနော်။ဆိုင်ဖွင့်ပွဲကိုမြိုင်ဆိုင်နဲ့ဖွင့်လှစ်ခဲ့သလိုအားပေးသူတွေကလည်းတခဲနဲ့အားပေးကြလို့လမ်းတောင်မှလူပြည့်ရတဲ့အထိပါပဲ။ဖဒီမာကလည်းသူ့ရဲ့ဆိုင်စီကအောင်ဆိုင်ပွဲနေ့မှာမီနူးအသစ်ဖြစ်တဲ့ပဲမြင့်ထောင်ရောင်းချခဲ့တယ်လို့အားပေးသူတွေကိုကျေးဇူးဆက်တဲ့အနေနဲ့ပတ်စံနေပါကျဲခဲ့တာလေးဖြစ်ပါရီ။အဲ့လိုမျိုးရောင်းသူဝယ်သူမြိုင်ဆိုင်ဖွင့်ပွဲကျင်းပနိုင်ခဲ့တဲ့ဖဒီမာရဲ့ပဲခူးဆိုင်ကြီးဟာဆိုင်ဖွင့်ပြီး2ရက်ကြာမှတင်ပိတ်ခဲ့ရပြီလေဖြစ်ပါရီ။ဆိုင်ဖွင့်ရတာဝယ်သူမရှိလို့တော့မဟုတ်ပါဘူးနော်။ဝယ်သူတွေကဆိုင်တကားခောက်ပြီးတော့ဝယ်ယူကြပေမဲ့ဖဒီမာကဆိုင်တကားကိုပိတ်ပြီးဝယ်သူတွေကိုပြန်လုပ်ခဲ့တဲ့ပြင်အခုဆိုရင်ဆိုင်ဖို့ကိုတောင်မှဖြုတ်သိမ်းလိုက်ပြီလေဖြစ်ပါရီ။နီးစပ်ရပတ်ဝန်းကျင်ကတော့ဖဒီမာခုလိုဆိုင်ပေးလိုက်ရတာစီပင်ချောင်းဆိုပြီးတော့ပြောဆိုနေကြရရှိပါရီ။စီပင်နဲ့ညီလို့ဆိုင်ဖို့ဖြုတ်ပြီးဆိုင်ပေးလိုက်ရတာဆိုပြီးပြောနေကြသလိုအချို့ကလည်းရင်တစ်ခေါက်ကလို့ FDA နဲ့ညီလို့ပိတ်သိမ်းရတာဆိုပြီးသူတို့တည်တလောက်ထင်ကြီးပြီးပြောဆိုနေကြရလေဖြစ်ပါရီ။ပုံမှန်ဆိုရင်တမင်းစားရေတောက်ကစားလိုက်မော်တက်တဲ့ဖဒီမာကအခုတစ်ခါမှတော့စကားအများကြီးမပြောဘဲနဲ့ဘလို့သူတွေကြောင့်ဖြစ်ရတာမကြခင်မှာပြည့်ဖွင့်နိုင်အောင်စူးစမ်းမယ်ဆိုပြီးအသိပေးလာခဲ့ပြီလေဖြစ်ပါရီ။ဖဒီမာကတော့ခုဆိုရင်ဆုံးရှုံးမှုတွေကြောင့်စိတ်ညစ်နေမှသိကြပါပဲနော်။ဟုတ်ကဲ့ပါခုလိုစိတ်ဝင်စားဝယ်သတင်းကြောင်းရတွေပြင်နောက်ထပ်လည်းပညာရှင်တွေရဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုချိန်နေပင်းကြီးတင်ဆက်ပေးမှဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။အားပေးနောက်ဆင်ခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်။